မိဖျားကြီးကိုကူညီပြီးဖမ်းပေးမယ်ဆိုရင်ဘီရင်မြင်းမြက်အမျက်တော်မချသေးဘူးကြောက်တာဝင်ယူတယ်ဘီရင်မြင်းမြက်လိုချင်တာတင်တော့မဟုတ်ဘူးမိဖျားခေါင်ကြီးကိုပဲလိုချင်တာ တိုက်စားကျင်းဝင်နေမကြီးအကောကိုတက်ငါလူတဲ့လူကိုငါတို့ဖက်ရပြမတတ်မနိုင်ဘူးငါတို့တခင်မအောင်ငါတို့အသက်နဲ့လဲကြာနေသွားမယ်တေတို့စွမ်းနေဆိုရင်ရှစ်တိုးခဲလိုက်စား မင်းနဲ့ငါနဲ့ကဆရာသူညီကိုချင်းနေဖို့ညာလိုက်တာနော်မင်းအင်အားနဲ့ငါအင်အားမန်းစားကြည့်စမ်းတက်သိရှိရနဲ့မိုက်ယူရဲတန်ခွဲခြားသိစမ်းပါလေ ဟဲ့တစ်ချက်ပေါ့ငါတို့ကမိုက်ရွက်ဆန်တာမဟုတ်ဘူးငါတို့ကသစ္စာရှိတာကိုယ်တခင်ပေါ်မှာသစ္စာရှိတာလို့ခေါ်တယ်ကဲကြားတယ်တင်မစားရင်ကြောက်ကြပဲစားတတ်ရတာပေါ့တိုက်စားဟဲ့အာ ခင်မ လူယုံပါလေငါတိမ်မတခင်မအောင်ရမယ်ဟာ